จะเอาเปลี่ยนมาทายาได้หรือเปล่าวะเนี่ยมาทายใครอุตุเวกะเต็มญาเลยเนาะญาญาชะมาเวจาอาเมน ဒီချင်းရမကြခင်ကကျွန်တော်ဒီအမေရိကန်နိုင်ငံကိုလာတဲ့အစိုးရတယောက်နဲ့တွေ့ပြီးတော့ရေးဆက်ထားတဲ့ချင်းတစ်ပုဒ်ဖြစ်ပါတယ်ဒါကြောင့်မလို့ဒီချင်းလေးကရောက်တဲ့နေရာမှာကျွန်တော်ချင်းမပါတယ်ဒီကတော့ဘုရားရှင်ကြီးစွာကြောင့်ကျွန်တော်ကတော့တယောက်တည်းချင်းမပါတယ်အခုကတော့ဘုရားသခင်ပြင်ဆင်ပြီးတော့ကျွန်တော်ညီကိုနဲ့တွေ့တဲ့အခါမှာဒီကုသွားနေတဲ့ခီးစင်မှာသွားနေတဲ့နေရာတိုင်းမှာအ
ကျွန်တော်တို့ကနေပြီးတော့ဒီသချင်းလေးကိုဒီဆိုဖို့ကျွန်တော်တို့ကိုတောင်းဆိုပါတယ်တောင်းဆိုတဲ့အခါမှာသူတို့ကသချင်းဆိုပေးဖို့တောင်းဆိုတာသချင်းမရှိဘူးဆိုတော့အဲ့ဒါသချင်းကပမာလဲဆိုတော့သချင်းမရှိဘူးတဲ့အဲ့ဒါကိုယ့်ကိုပဲရှာပါတယ်ဆိုဟာအဲ့ဒါနဲ့စံပြီးကိုကျွန်တော်အားကိုစံပြီးတော့မိမသချင်းရှိလားလို့ဆိုကျွန်တော်မှလည်းသချင်းရှိပြီးသားမရှိဘူးတဲ့အဲ့ဒါဆိုရင်အချိန်ကလည်းမရှိ
ဒီဆိုတာဆန်ငါးနှစ်ဆက်ဆောင်နေတော့ရှိတယ်ခါမှတခြင်းတည့်တဲ့ဆိုးတယ်ဆိုတော့ခါမှမရှိဘူးဒါမဲ့အချိန်ကလည်းမရှိဘူးအများကြီးအောင်လုပ်ရမယ်ဆွဲခါမှခြေစလို့ကြောင့်ဘုရားသခင်ကိုဆုတောင်းတဲ့ခါမှဘုရားသခင်ကျွန်တော်တို့ကိုညံ့ပညာပေးပါတယ်အဲ့ကနေပြီးတော့မှအောင်းအော်ဝယ်အားဘုရားသခင်ကသူ့ကိုလေဒီတခြင်းရဲ့ခရစ်စတန်မယ်လိုဒီလေးပေးပါတယ်ပြီးခါမှဗတ်စီကိုရေးမဲ့စာသားကမရ
်ဩဘွယ်ဒီနေ့မိသားစုတွေမှာလိုအပ်နေတယ်ကျွန်တော်တို့ရဲ့အသက်တာမှာတယောက်စီတိုင်းမှာလိုအပ်နေတဲ့အရာလေးကိုဘုရားသခင်ပေါ်ပြလာပါတယ်အဲ့ဒါလေးကိုရေးလိုက်ပြီးတော့ကျွန်တော်ဒီဆုလိုက်တဲ့ခါမှာဒီခွေထွက်တဲ့ခါမှာအမတမဲအောင်ခြင်းခွင့်ကိုရပါတယ်အထူးသဖြင့်ပြောချင်တာကဝိညာဉ်တွေများစွာဒီသချင်းလေးအဖြစ်ကောင်းခြင်းဖြစ်သွားပါတယ်ဒါကြောင့်မလို့ဒီမှာရှိသောခြေသုံးမျိုးရောက်စီတိုင်းကိုလည်းဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်တို့ရောက်ဆုံးတဲ့ခါမှာဒီသချင်းလေးအဖြစ်ရောက်စီတိုင်းကိုစကားပြောမှဖြစ်ပါတယ်နောက်တော့ခါမှာအစိုးရတွေကျွန်တော်တို့ကိုလာပြီးသချင်းစုံနေတယ်လို့မခံယူဘဲနဲ့ကျွန်တော်တို့ performance လုပ်နေရလည်းမဟုတ်ပါဘူးကျွန်တော်လာပြီးတော့ဖျော်ပြတာလည်းမဟုတ်ပါဘူးထို့ဘုရားရှင်ကိုသင်တို့ရဲ့တက်တာထဲမှာရစီခြင်းနဲ့ထို့ဘုရားရှင်ကိုသင်တို့ရဲ့တက်တာထဲမှာရှိစီခြင်းနဲ့ဒါကြောင့်မို့ကျွန်တော်တို့လာပြီးတော့မေတ္တာပြလေမေတ္တာပေးလေဒီနေရာမှာလာရောက်ပြီးတော့ထို့စင်းလေးအပြင်မိတ်ဆွေကိုစကားပြောမှဖြစ်ပါတယ်မိတ်ဆွေဒီစင်းလေးအပြင်စကားပြောရင်ရှိတဲ့နေရာမှာပဲကျွန်တော်နဲ့တူရှိတဲ့ထို့ယေရှုခရစ်တော်ဘုရားကိုသင်ခေါ်ပေးလိုက်ပါသင်တဲ့ကိုထို့ယေရှုခရစ်တော်ဘုရားကအသက်ရှင်လာမှာဖြစ်ပါတယ်Save my mind. Because
Thank you.
Shout out.